အမေရိကန်တန်ယုံနဲ့ The Asia Foundation တို့ပူးပေါင်းပြီးတော့ဖုန်းတော်ကြည်တင်ပညာရေးကျောင်းတွေအခြေခံပညာကျောင်းတွေနဲ့ပညာရေးနဲ့ပတ်သက်တဲ့ပရဟိတလုပ်ငန်းလုပ်ကိုင်နေတဲ့အဖွဲ့အစည်းတွေအတွက်စာအုပ်ပေါင်း1000ကျော်လှူဒါန်းခဲ့တဲ့အကြောင်းနဲ့ပတ်သက်ပြီး MCN သတင်းတော့တန်းထီအောင်ကအခုလိုပဲသတင်းပေးပို့ထားပါတယ်။အမေရိကန်တန်ယုံနဲ့ The Asia Foundation တို့ပူးပေါင်းပြီးမန္တလေးတိုင်းဒေသကြီး၊စကိုင်းတိုင်းဒေသကြီး၊ကချင်ပြည်နယ်စားတဲ့မြဝပြည်ထပ်ပိုင်းကအခြေခံပညာကျောင်းတွေဘုန်းတော်ကြီးတင်ပညာရေးကျောင်းတွေရရွာချေပြူစာကြည့်တိုက်တွေပညာရေးနဲ့သက်ဆိုင်တဲ့ပရိုက်တာလုပ်ငန်းတွေကိုလုပ်ကိုင်နေတဲ့အဖွဲ့အစည်းတွေအတွက်သုဒယတစာအုပ်တွေနဲ့ကလေးစာပေတွေကိုလှူဒန်းခဲ့တာဖြစ်ပါတယ်။ဒီလိုလှူဒန်းမှုကိုအော်လာ၁၂ရက်နေ့ကမန္တလေးမြို့မှာရှိတဲ့အမေရိကန်တန်ယုံပညာရေးဌာန Jefferson Center မှာပြုလုပ်ခဲ့ပြီးစာအုပ်ပေါင်း13000ကျော်ကိုလှူဒန်းခဲ့တာလည်းဖြစ်ပါတယ်။ This goes into part of our overall support for education.ကျွန်တော်တို့ဒီနေ့လှူတဲ့စာအုပ်တွေရဲ့အကြောင်းအရာတွေကဆရာတွေအတွက်လည်းပါသလိုလူပေါင်းစုံအားလုံးအတွက်ထိတွေ့သိရှိနိုင်မဲ့သတင်းအချက်အလက်တွေရရှိအောင်လှူဒန်းတာပါ These are mainly English books. With English we have provided support through bringing teachers and other educators. ဒီလိုလှူဒန်းမှုကိုဒုတိယအကြိမ်မြောက်လှူဒန်းခဲ့တာဖြစ်ပြီးဖွဲ့စည်းပေါင်း100ကျော်ကလက်ခံခဲ့တာဖြစ်ပါတယ်လှူဒန်းတဲ့စာအုပ်တွေဟာမျိုးစားပေါင်းစုံဖြစ်ပြီးကျောင်းသားကျောင်းသူတွေအတွက်သာမဟုတ်ပဲလူဒန်းသားမရပနိုင်တဲ့ကဏ္ဍသုံးစာအုပ်တွေပါဝင်တာဖြစ်ပါတယ်ဆရာတို့ဘာကြည့်လဲဆိုကျောင်းသားတွေအတွက်တောက်ကိုဖြစ်မှာပေါ့အထူးသဖြင့်အင်္ဂလိပ်စာအုပ်နော်အင်္ဂလိပ်စာနဲ့ပတ်သက်ပြီးတောက်ကိုဖြစ်မှာလေဆရာတို့မျိုးလင်းနော်ဆရာကျောင်းကြတော့ဘာလို့ဆိုမှဆိုမရုပ်ရှင်နဲ့ပတ်သက်တယ်ပြန်စံနဲ့ပတ်သက်တယ်အဂီတာနဲ့ပတ်သက်တယ်အဲ့ဒါမျိုးတွေဆရာတို့ရတာပေါ့သူကလည်းအဲ့ဒါမျိုးပြီးတော့နောက်တမိုင်းတွေပေါ့ဒီဟာလေးခုနတော့သင်ကြားရေးတောက်ကိုလေးလေးရမယ်နော်တမန်ကျောင်းနေတဲ့ပါမဖီလိုဆိုဖီနောက်ကကွန်ပျူတာစတဲ့နော်အဲ့ဒါမျိုးတွေပါနေပဲတဲ့ကောင်းမှလည်းဒီစာအုပ်တွေအမေရိကန်စာအုပ်ဒီလိုလူတန်းမှုကိုရောက်လို့တဲ့စာတန်းကျောင်းတွေဖွဲ့စည်းတွေအနေနဲ့ The Asia Foundation ရဲ့ internet email ကဖြစ်စေလူမှုကွန်ရက် Facebook မှာဖြစ်စေစီရင်ပေးသွင်းထားနိုင်တာဖြစ်ပါတယ်ခင်ဗျာ